တချေအရောတကုံတက္ကသိုလ်ယောဂဗေဒဌာနမှာကတိကဒေါက်တာရေးတော်ဖြစ်ပါတယ်ဒီကနေ့ပို့ချမယ့်သင်ခန်းစာအရောယောဂဗေဒအကျိုးပြုဒုတိယနှစ်ကျောင်းသူကျောင်းသားတွေအတွက် Board 2109 Module Name Horticulture ပဲဖြစ်ပါတယ် Chapter 4ရဲ့က Micro Propagation ကိုပို့ချသွားမှာဖြစ်ပါတယ် Micro Propagation ကို Plant Tissue Culture လို့လည်းခေါ်ပါတယ်Micropropagation ကလိမ်မဲ့မျိုးပွားနည်းရဲ့ special type တစ်ခုဖြစ်ပါတယ်။ဒီမျိုးပွားနည်းမှာအပင်ရဲ့အလွန်သေးငယ်တဲ့အစိတ်ပိုင်းဆဲအစုဝေးလေးဖြစ်တဲ့ tissue ကို excise ဖြတ်လိုက်ရပါမယ်။ special culture medium ထည့်ထားတယ်၊ poking ဆင်အောင်လုပ်ထားတယ်၊ test tube တွေ၊ petri dish တွေကိုထည့်ရမှာဖြစ်ပါတယ်။ဒီပုံလေးကတော့ steps of tissue culture process ကိုပြတာချင်းဖြစ်ပါတယ်။Micropropagation အတွက် requirements လိုအပ်တဲ့အချက်တွေပါဖြတ်ထားတဲ့အပင် tissue တွေဟာအပင်ဖြစ်တဲ့အထိရှင်သန်ဖွံ့ဖြိုးအောင်စောင့်ရှောက်ရမှာဖြစ်တဲ့အတွက်အတက်နိုင်ဆုံးဂယုဆိုင်ဖို့လိုပါတယ်လုံဆောင်နေစဉ်အတောအတွင်းမှာ tissue ထည့်ထားတဲ့ container တွေကို microorganism တွေအနုဇီဝပိုးတွေမဝင်ဖို့တားဆီးပေးရမှာဖြစ်ပါတယ်ဒါကြောင့်မို့လို့အပင်တွေကိုအလင်းအမြန်အမြောက်အများပွားများခြင်းနဲ့ဆိုရင်tissue culture ကိုတုံးကြပါတယ် tissue culture လုပ်ဖို့အတွက် specialized ဖြစ်တဲ့ဓာတ်ခွဲကန်တစ်ခုလိုပါတယ်လုံဆောင်ချက်အားလုံးကိုဓာတ်ခွဲကန်ထဲမှာရယ် special ventilated cabinet ထဲမှာလုံဆောင်ရမှာဖြစ်ပါတယ် operating room ဒီပိုးကင်းစင်နိုင်သမျှကင်းစင်အောင်လုံဆောင်ရမှာဖြစ်ပါတယ်ဒီ slide ကတော့ cultural medium မှာအပင်မော်မူတည်ပြီးတော့အာဟာရမျိုးပွားစားသည်အရည်လည်းဖြစ်နိုင်သလို solid အခဲလည်းဖြစ်နိုင်ပါတယ်။တက်ခွအများစုအတွက်ဆိုလို့ရှိရင်ပထမဆုံး medium သည် liquid မှာအကောင်းဆုံးဖြစ်ပါတယ်။နောက်ပိုင်းမှာတော့ solid medium ကိုသုံးရမှာဖြစ်ပါတယ်။တခြားသောအပင်တွေအတွက်ဆိုလို့ရှိရင် solid medium သာလျှင်သုံးဖို့လိုအပ်ပါတယ်။ Nuxen, Vexin and Went, Murashi says school MS လို့လည်းအတူကောက်ခေါ်ပါတယ်။ White and No.အခြားသော sucrose ပါတာရှိသလို sucrose မပါတဲ့ media တွေလည်းရှိပါတယ်ဒီပုံလေးကတော့ solid medium ထဲမှာ plantlet လေးရှင်သန်နေတာကိုပြထားခြင်းဖြစ်ပါတယ်ဒီပုံလေးကတော့ liquid medium ထဲမှာအပင်ရှင်သန်နေတာကိုပြထားခြင်းဖြစ်ပါတယ် tissue culture လုပ်ဖို့အတွက်လိုအပ်တဲ့ equipment တွေနဲ့ facility အထောက်ပံ့တွေမှာ media ကို poking ဆင်အောင်လုပ်ရမယ်ဆိုတဲ့အတွက် autoclave သို့မဟုတ် pressure cooker လိုပါတယ်ဟော်မုန်းတွေကိုတင်စီဖို့အတွက်ရဲ့အခြားသော perishable material ပျက်စီးလွယ်တဲ့ပျက်စီးတွေကိုတင်ဖို့အတွက်ရေခဲတစ်တာလိုပါတယ်။ chemical တွေချိန်ဖို့အတွက်ရဲ့အခြားသော material တွေချိန်ဖို့အတွက် balance လိုပါတယ်။ဒါကတော့ analytical balance ပါ။ burner သို့မဟုတ် stove မီးဖို့လိုပါတယ်။အေဂါတွေချိုဖို့အတွက်ရဲ့ media တွေပြင်ဆင်ဖို့အတွက်လိုပါတယ်။ medium ဒီ acidity လား alkali ကုန်သတ်သီလားသိဖို့အတွက် pH meter နဲ့တိုင်းရမှာဖြစ်တဲ့အတွက် pH meter လိုပါတယ်။ water distiller လိုပါတယ်။ပေါင်းခံရရရှိဖို့အတွက်ရယ် glassware တွေနစ်မြုပ်ဆေးကြောဖို့အတွက် water distiller လိုပါတယ်။ bottle တွေ glassware တွေ small tool တွေတင်ဖို့အတွက် walkie tables နဲ့ plenty of storage space တွေလိုပါတယ်။ dirty plates tissue ခွဲတဲ့ဓာတ်တွေအပင်စိတ်ပိုင်းကိုကင်တွယ်ဖို့အတွက် fox set ဇာကနာတွေလိုပါတယ်။ဒီပုံလေးကတော့ laminar airflow cabinet ဖြစ်ပါတယ်။ဒီပုံလေးကတော့ glassware အချို့ပါ။ဒီပုံလေးကတော့ shelf ကိုပြထားခြင်းဖြစ်ပါတယ်။ transfer room ဒီ aircon တက်ဆင်ထားရမှာပါ။ဒီခန်းထဲမှာ transfer ချိန်မှာသို့မဟုတ် laminar airflow cabinet ရှိရပါမယ်။ shaker room ဒီအလင်းကောင်းစွာရပြီးတော့ aircon တက်ဆင်ထားရမှာဖြစ်ပါတယ်။ culture room ဒီပုံမှာပြထားသလိုပါပဲ။စီတွေတိုင်းမှာအလင်းကိုအထပ်လိုက်ပေးရရမှာဖြစ်တဲ့ပတ်ဝန်းကျင်ကလည်းတင့်တော်တဲ့ environment ရှိရမှာဖြစ်ပါတယ်။ဒီအပင်တွေအတင့်တော်ဆုံးကြီးထွားဖို့အတွက်ဆိုလို့ရှိရင်အကောင်းဆုံးသောအပူချိန်သည် 25 ကနေ 27 degree Celsius ရဲ့ရှိရမှာဖြစ်ပါတယ်။ဒီ slide ကတော့ micro propagation ကို walls diagram နေနဲ့ပြထားခြင်းဖြစ်ပါတယ်။ပထမဦးဆုံး explant ကိုရွေးချယ်ပါမယ်။ surface sterilization လုပ်ရပါမယ်။media ကိုရွေးချယ်ရပါမယ်။နောက်တစ်ဆင့်မှာတော့ multiple shoot pod induction ဖြစ်လာပါမယ်။နောက်တစ်ဆင့်ကတော့ shoot elongation ရှုတွေရှည်လျားလာပါပြီ။နောက်တစ်ဆင့်ကတော့ routine အမြင့်တွေထွက်လာပြီ။ hardening အဆင့်ရောက်ပါပြီ။
နောက်တစ်ဆင့်ကတော့ feeder ကိုချဆိုင်တဲ့အဆင့်ရောက်မှာဖြစ်ပါတယ်။ဒီ slide ကတော့ micro propagation ကို flow check လေးနဲ့ပြထားခြင်းဖြစ်ပါတယ်။ဒါလေးကတော့အရွက်ကနေယူတဲ့ explant မှာဒီပုံလေးကတော့ inoculation မှာဒီပုံလေးကတော့ callus တွေဖြစ်ပေါ်လာတာပါ။ဒီပုံလေးမှာတော့ shoot regeneration မှာဒီပုံလေးကတော့အပင်ပေါက်လေးမှာအမြစ်တွေထွက်တာကိုပြတာပါ။ဒီပုံလေးကတော့ community pot မှာအပင်တွေကို hardening ဆင့်ကိုပြထားခြင်းဖြစ်ပါတယ်။ဒီပုံကတော့ feed condition အနေထားကိုပြထားခြင်းဖြစ်ပါတယ်။ဒီ slide ကတော့ plant tissue culture ကိုအဆင့်လေးကိုအဆင့်၄ဆင့်နဲ့ဖော်ပြသွားမှာဖြစ်ပါတယ်။ပထမဦးဆုံး explant ကိုဖြတ်ရပါမယ်။ explant ဆိုတာဟာအပင်ရဲ့အလွန်သေးငယ်တဲ့အစိတ်ပိုင်းမြည်သည့်အပင်ရဲ့မြည်သည့်စိတ်ပိုင်းကမဆိုယူလို့ရပါတယ်။ဥပမာအရွက်ကနေ stem ပင်စည်ကနေ embryo ပင်လောင်းလေးကနေ meristem အဆက်မပြတ်ကြီးထွားတဲ့ growing point တွေကလည်းယူလို့ရပါတယ်။ seed အဆီကနေလည်းယူလို့ရပါတယ်။အဲ့ဒီလိုရလာတဲ့ပိုင်းကို cut ဖြတ်ရမှာဖြစ်ပါတယ်။ tissue culture container တွေဖြစ်တဲ့ petri dish တွေကိုထည့်ရမှာဖြစ်ပါတယ်။ tissue တွေကိုဘက်တီးရီးယားသို့မဟုတ် fungus တွေအနှောက်အယှက်မပေးနိုင်အောင်steroid ပိုးတက်ထားရမှာဖြစ်ပါတယ်။ tissue မွေးမြူခြင်းဆိုင်ရာပါဝင်တဲ့ဂျယ်ကိုအေဂါလို့ခေါ်ပါတယ်။အကယ်၍အသုံးပြုရမယ်ဆိုရင်ဒီအေဂါတွေကိုဟော်မုန်းတွေ nutrient ရေတွေထည့်ရမှာထပ်ဖြည့်ရမှာဖြစ်ပါတယ်။ဒီ slide ကတော့ multiplication မှာပြင်ဆင်ထားတဲ့ medium ထဲမှာ tissue တွေဟာစတင်ကြီးထွားလာပါလိမ့်မယ်။ကာလတစ်ခုကြာတဲ့အခါမှာ callus လို့ခေါ်တဲ့ဒီလို tissue လုံးလေးတွေပုံမှန်ပြထားသလိုဖြစ်လာပါမယ်။ဒါမှမဟုတ်ရင် explant ကနေ new shoots တွေဓာတ်ရိုက်ဖြစ်ပေါ်လာတာကိုတွေ့ရမှာဖြစ်ပါတယ်။ callus အစုဝေးကို multiplication လို့ခေါ်ပါတယ်။အဲ့ဒီ callus အစုဝေးကနေ new plantlet လေးတွေစတင်ဖြစ်ပေါ်လာမှာဖြစ်ပါတယ်။ nutrient medium ထဲမှာထည့်ထားတဲ့သစ်ခွာ tissue တွေဟာ swollen formation ဖြစ်ပေါ်လာပြီးဆိုရင်ပုံမှာပြရတဲ့ဒါတွေဟာ protocol လို့ခေါ်ပါတယ် protocol ဆိုတာဟာ orchid ရဲ့ seed ကနေဓာတ်ရိုက်ဖြစ်တာပါနောက်တစ်ဆင့်မှာ new plantlet လေးတွေဟာ culture medium ထဲမှာဖြစ်ပေါ်လာပါပြီဒီအဆင့်မှာတချို့ပင်တွေကအမြင့်ထွက်သလိုတချို့ပင်တွေကတော့အမြင့်မထွက်ပါဘူးမှန်ကန်သင့်တော်တဲ့အနေအထားမှာဆိုလို့ရှိရင် nutrient medium ထည့်ထားတဲ့ tissue culture container ထဲမှာပင်ငယ်လေးတွေဟာ small forest လို့တင်စားလို့ရအောင်ဒီလိုကော်တဲကွန်တိန်နာထဲမှာအများကြီးဖြစ်ပေါ်လာတာကိုတွေ့ရမှာဖြစ်ပါတယ်။ဒီအဆင့်ကတော့ transport or cultures or refluxing ပဲဖြစ်ပါတယ်။အပင်တွေဟာ more crowded အရန်ကိုပြုတ်သိမ့်လာပြီးစုကြပ်ပြီးတော့စတင်ဖွံ့ဖြိုးလာပြီးဆိုလို့ရှိရင်ဒီပင်ပေါက်လေးတွေကို new container တွေကိုပြောင်းရွှေ့ဖို့လိုပါပြီ။သုံးတဲ့ medium ကတော့ same medium composition ပဲဖြစ်ပါတယ်။ဘာဖြစ်လို့ပြောင်းရလဲဆိုလို့ရှိရင်ပို့ပြီးတော့သူတို့ကြီးထွားဖို့အတွက်နေရာပို့ရအောင်ပြောင်းပေးခြင်းဖြစ်ပါတယ်။ဒါမှသာလျှင် new container ထဲမှာ another forest of plants တွေထုတ်ပေးနိုင်မှာဖြစ်ပါတယ်။ဒီလိုရလဒ်တွေကြောင့်လအနှဲငယ်တော်တွင်းမှာထောင်ပေါင်းများစွာသောအပင်တွေဟာအလျင်အမြန်အမြောက်အများပွားများနိုင်တာကိုတွေ့ရမှာဖြစ်ပါတယ်။ထို့နောက်မှာတော့အပင်တွေကို hardening ပို့ပြီးတော့တန်မာအောင်လုပ်ဖို့အတွက်အလင်းထိတွေ့မှုပို့ပေးဖို့လိုပါပြီ။နောက်ဆုံးအဆင့်ကတော့ transplant တွေပဲဖြစ်ပါတယ်။အပင်တွေဟာကောင်းစွာကြီးထွားလာပြီးလုံလောက်တဲ့အရွယ်ရောက်လာပြီးဆိုလို့ရှိရင် tissue culture container တွေကနေဖယ်ပြီးတော့ potty medium ထည့်ထားတဲ့အိုးတွေထဲကို transfer ပြောင်းရွှေ့ရမှာဖြစ်ပါတယ်။ဒီအဆင့်ကို hardening သို့မဟုတ် acclimatization လို့ခေါ်ပါတယ်။အပင်တွေဟာ very delicate အရန်ကိုနူးညံ့ပါတယ်။ဝိုက်ချာရဲ့စတက်တန်လိုက်ရဲ့တန်ကိုခံနိုင်ဖို့အတွက်ပို့ပြီးတော့တန်မောင်လုပ်ဖို့လိုအပ်ပါတယ်။အပင်တွေကို community pot တဲကိုပြောင်းရွှေ့ဆက်ရမှာပါ။ community pot တော့ pot ထဲမှာထည့်တဲ့ medium ဒီအပင်မော်မူတည်ပြီးတော့အမျိုးမျိုးရှိနိုင်ပါတယ်။အပင်အများစုအတွက်တော့မြေဆွေးကိုကြိုက်ပါတယ်။ဥပမာတစ်ခွတွေအတွက်ဆိုလို့ရှိရင်တော့အုံဆန်ကိုကြိုက်ပါတယ်။ tree fan ကိုကြိုက်ပါတယ်။growing medium ကိုပိုကင်းစင်အောင်လုပ်တဲ့အခါမှာအပူပေးခြင်းတော်၎င်းမှုတန်ဆွေးသုံးရည်တော်၎င်း disease organism တွေကိုဖယ်ရှားနိုင်မှာဖြစ်ပါတယ်။ဒီအပင်ပေါင်းငယ်လေးတွေကို greenhouse ထဲကိုနောက်ဆုံးမဆိုင်ခင်ကြီး high humidity စွတ်စုံမှုများတဲ့နေရာ low light intensity အလင်းပြင်းအားနည်းတဲ့နေရာမှာထားရမှာဖြစ်ပါတယ်။ဒ
Di apene ha grown bigger, pobiro jitwa la me solution. Apene go individual small pot. Ongale to ojin to ojin zire go saibyo ya ma phipare. Di pong le ya ro micropropagation stage go piara jin phipare. Di slide ka ro banana tissue culture process go na le lwe ao pong ne twa piara jin phipare. Di slide ka ro di tin ngan sa go tin yu bi sub assessment question ni ne le la ya ao pyin sin tha da ba. Phie ji se jin ma de, phie le de go le tche pi tha ba de. Jesus tin ma de.